မင်္ဂလာပါခင်ဗျရန်ကုန်ခေတ္တရဲ့ This Week အစီအစဉ်ကနေကြိုဆိုပါရစေဒီစီစဉ်ကတော့ကျောင်းမြန်မာနိုင်ငံအတွင်းမှာတပတ်အတွင်းဖြစ်ပွားခဲ့တဲ့ထူးခြားဖြစ်စဉ်တွေထူးခြားအကြောင်းအရာတွေကိုကျွန်တော်ရွေးချယ်ပြီးတော့ကောက်နှုတ်သုံးသပ်တင်ဆက်ပေးနေတာပါကဲဆေးအုပ်စုခေါင်းဆောင်မဲအောင်လိုင်ကမဲလိမ်မဲခိုးတဲ့ဆိုတဲ့အကြောင်းပြချက်နဲ့တိုင်းပြည်ရဲ့အာဏာကိုလက်နက်နဲ့မတရားလုယူသိမ်းပိုက်ခဲ့ပါတယ်ဒီလိုသိမ်းပိုက်ပြီး၁၈လအကြာမှာတော့နိုင်ငံအာဏာကိုသူဘာကြောင့်မတရားသိမ်းပိုက်ခြင်းရတာလဲလူယူခြင်းရတာလဲဆိုတဲ့သရုပ်မှန်ကတော့တဖြည်းဖြည်းပေါ်လာပြီပေါ့ဗျာသူဟာသူ့ရဲ့စီနီယာဘိုးချုပ်ကြီးတွေကိုအားကြားပြီးတော့ငါမိသားစုငါဆွေမျိုးတစုကောင်းစားရေးအတွက်လုပ်မယ်ဆိုပြီးရည်ရွယ်ချက်နဲ့လူယူခဲ့တယ်ဆိုတာကိုတော့အခုအခါမှာတဖြည်းဖြည်းပေါ်လာတာကိုလည်းကျွန်တော်တို့တွေ့မြင်နေရပါတယ်ဒါကဘာကြောင့်လဲဆိုတော့သူအာနာမသိငင်ကမေအောင်လိုင်ရဲ့မိသားစုလုပ်ငန်းစီးပွားရေးဟာအသင့်အတင့်လောက်တာရှိပေမဲ့အခုတော့အစမတန်ကြီးထွားလာနေပြီလို့စီးပွားရေးအတိုင်းပိုင်းကနေကျွန်တော်တို့စုံစမ်းသိရှိရပါတယ်မေအောင်လိုင်ကတိုင်းပြည်အာနာကိုလူလဲယူပြီးရောသူ့သားဖြစ်တဲ့သူအောင်ပြေစုံကတော့ဝမ်းသာလွန်းလို့ဗျသူ့ကမ္ဘာကဝန်ထမ်းတွေကိုကမ္ဘာထဲမှာပဲပတ်စံတွေအထက်လိုက်ကျဲချတဲ့ဗီဒီယိုကလည်းအွန်လိုင်းမှာပြန့်နှံ့ခဲ့ဘူးပါတယ်ကဲသိမ့်ကြပါဘူးနိုင်ငံပိုင်းလုပ်ငန်းမှန်သမျှစစ်တပ်ပိုင်းလုပ်ငန်းမှန်သမျှတင်ဒါတွေဘာတွေခေါ်စရာမလိုပဲအလိုအလျောက်ကိုရကုန်ပါတော့တယ်ဗျအဲ့တော့ရန်ကုန်ခေတ်ကနေပေါ်ပြခဲ့တဲ့သတင်းတွေတဲကအချင်းယုံကျွန်တော်ပြန်ပြီးတော့ပြောပြရရင်ဒလဘက်မှာတိုဘီဒိုဒုံးကြီးထုတ်လုပ်တဲ့စက်ယုံတိဆောက်ခွင့်တွေမင်္ဂလာတော်အမှတ်၁အထူးကုသမှုစန္ဒာဆောက်လုပ်ခွင့်တွေနော်ပြီးတော့ပြည်သူတွေကိုဘုံကျဲတိုက်ခိုက်တဲ့အတော့ပြည်သူအညုံညင်ခံရတဲ့လေတက်အရာရှိဘိုးတွေကအပြင်မှာမနေရဘူးဆိုပြီးပြောလာတော့လေတက်တိုင်းမှာအရာရှိအင်အားတွေကိုတိဆောက်ဖို့အတွက်ဆောက်လုပ်ခွင့်ကိုလဲမင်းအောင်လှန်ရဲ့တာအောင်ပြေစုံကပဲရရှိသွားပြန်ပါတယ်ဗျာအဲ့ဒီလိုလဲမြန်မာနိုင်ငံတဲကလုပ်ငန်းတော်တော်များများကိုလဝကြီးအုပ်လုတ်ပိုင်ခွင့်တွေရရှိခဲ့တာပေါ့အဲ့ဒီလုပ်ငန်းတွေကို Sky One Company မြမစစ်သူကြီး Company စတဲ့နာမည်တွေနဲ့လုတ်ကင်ခဲ့တာပါဒီလိုလုတ်ကင်တဲ့နေရာမှာလဲအဂျမ်ဖတ်မေအောင်လိုင်ရဲ့မိသားစုစီးပွားရေးတာဝန်ခံနော်လာတာမြို့နယ်မှာနေတဲ့တရုတ်လူမျိုးမောင်မောင်နိုင်ကတာဝန်ယူလှုပ်ဆောင်နေတာပါအဲအခုရုရှားစက်သုံးစီဝယ်ယူရေးကော်မတီမှာလဲအဲ့ဒီမောင်မောင်နိုင်ဆိုသူကရဲတကုံ Energy Trading Company အနေနဲ့ကော်မတီအဖွဲ့ဝင်ဖြစ်ခွင့်ရထားပါတယ်ဗျာဆိုတော့အားလုံးကိုချုပ်ကြည့်ရရင်ဒိုင်းမီကတော့အာနာသိမ်းခံရပြီး၁၈လအတွင်းမှာကမ္ဘာအစင်းရဲဆုံးနိုင်ငံဖြစ်သွားပြီမဲ့မင်းအောင်လိုက်မိသားစုနဲ့အပေါင်းပါတစုကတော့နိုင်ငံဘန်နာကိုမတရားလူယူပြီးကြီးပွားချမ်းသာနေကြတာပေါ့ဗျာကဲမင်းအောင်လိုင်းအာနာလူပြီး၁၈လအကြာမှာတော့မြန်မာနိုင်ငံအနှံ့မှာပြည်သူတွေကစီဘူးလေးတွေကနေနေဘူးတဲမှာစားသုံးစီရဖို့အတွက်တန်းစီတိုးဝှေ့နေရပါတယ်ဗျာဒီမြင်ကွင်းကိုမြန်မာနိုင်ငံအနှံ့မှာနေ့စဉ်မြင်တွေ့နေရတာပဲဖြစ်ပါတယ်အဲ့တော့မေအောင်လိုင်းဥဆောင်တဲ့စစ်အုပ်စုဟာတိုင်းပြည်ကဒေါ်လာတွေကိုမတရားသိမ်းပိုက်ပို့ကုန်သွင်းကုန်တွေကိုကန့်သတ်ပိတ်ဆို့စတဲ့စီမံခန့်ခွဲမှုအညံ့အဖျင်းတွေကြောင့်စောင်းစီဈေးနှုန်းတွေအပါအဝင်အထွေထွေကြက်တဲမှုတွေကပြည်သူတွေကနေ့စဉ်ခံစားနေရတာပေါ့ဗျာအဲ့တော့စောင်းစီတပိတ်တာကိုနော်အရင်ပြည်သူအစိုးရလက်ထက်က2000ကျပ်ပတ်လည်တာရှိနေပြီမဲ့အခုမဲအောင်လိုင်းတိုင်းပြည်အာဏာလုယူပြီးတဲ့နောက်မှာတော့စောင်းစီတပိတ်တာကို12000ကျပ်ပတ်လည်ဖြစ်နေပါပြီဒီလိုတွေဖြစ်နေတာကိုစင်သေးကိုစိတ်တရေနဲ့ဖုံးကျင်တဲ့မဲအောင်လိုင်းကတော့စီးပွားရေးသမားတွေကဈေးကစားတယ်ဆိုပြီးအပြစ်ပုံချပါတယ်ဗျာအဲသူကိုသူတော့ကေတင်ရှင်ကြီးတပွဲပုံစံဖမ်းပြီးစီးပွားရေးလုပ်ငန်းရှင်တွေကိုတနတ်နဲ့ထောက်ပြီးတော့ဈေးကွက်ပေါက်ဈေးအတိုင်းမဟုတ်ပဲစစ်ကောင်စီရည်ညွှန်းဈေးဖြစ်တဲ့စီတပိတ်တာကို
ကြံ9400နဲ့ဈေးတွေရက်ွက်တွေမှာလိုက်ရောင်းခိုင်းနေပါတယ်ဗျာကဲအဲ့တော့သူတို့တတနဲ့ရောင်းနေပါတယ်ဆိုတော့เนาะစောင်းစီဈေး9400ဆိုတာကမြန်မာနိုင်ငံရဲ့အခြေခံလစာသတ်မှတ်နှုန်း4800ကျက်ထက်ညှင့်နေတာကိုကျွန်တော်တို့တွေ့ရပါတယ်ပြီးတော့ရှိပါသေးတယ်သူတို့ရောင်းပေးတဲ့စီတပိတ်တာ9400နှုန်းဆိုတာကလည်းလိုတလောက်ရောင်းမိတာမဟုတ်ပါဘူးနေဘူးတဲမှာတန်စီတိုးဝေးရံဖြစ်နေရလူပြီးမှခွဲတန်းအနေနဲ့50သားလေးသားရတာပါဗျာကဲတော့ပြည်သူတွေဘလောက်ထိကြက်တဲနေလဲဆိုတာကျွန်တော်ပြောပြစရာတော့လိုမယ်မထင်ပါဘူးကဲမေအောင်လိုင်းတို့မိသားစုနဲ့စစ်အုပ်စုအပေါ်ပိုင်းအတိုင်းဝိုင်းမှာတော့မြန်မာနိုင်ငံရဲ့ရှိသမျှလုပ်ပိုင်권တွေကိုခွဲဝေယူကြနိုင်ငံဗန်နာတွေကိုသူတို့ကိုဂျိုးစီဘွားအတွက်အသုံးပြုပြီးလှုပ်ချင်တိုင်းကိုလှုပ်နေကြတာပေါ့အဲပြီးတော့ရှိပါသေးတယ်ဗျာမြန်မာနိုင်ငံမှာနော်ပညာရေးနှိမ်ပါနေတဲ့အတွက်ဆိုပြီးမင်းအောင်လိုင်းကသူ့လက်ထက်မှာအမေပညာရေးကိုအစင်မြင့်မှုလှုပ်နေတယ်စံပြအကြောင်းတွေလှုပ်ထားတယ်ဆိုပြီးသူပါဇက်ကအစည်းအဝေးတိုင်းမှာကြုံတိုင်းတဖွားဖွားပြောနေပေမဲ့သူ့မြည်တွေကြတော့နိုင်ငံတကာအစ်စ်မီပုတ်ကလေးကကြောက်ဖြစ်တဲ့ EMPS မှာလုံခြုံရေးအပြည့်နဲ့ထားထားပါတယ်ဗျာကဲအဲ့ဒါသာကြည့်တော့ဆိုတော့မင်းအောင်လိုင်းအနေနဲ့တိုင်းပြည်ရဲ့အာဏာကိုလိုချင်နေဆိုတာကပြည်သူကောင်းစားဖို့မဟုတ်ပဲနော်တိုင်းပြည်တိုးတက်ဖို့မဟုတ်ပဲသူ့မိသားစုကောင်းစားဖို့သူ့ဆွေမျိုးတတိုက်ကောင်းစားဖို့အတွက်မတရားလူယူသိမ်းပိုက်လိုက်တယ်ဆိုတာကတော့ပြောစရာကိုလုံးမယ်မထင်ပါဘူးဗျာကဲမင်းအောင်လိုက်မိသားစုရဲ့နော်တိုင်းပြည်အာဏာကိုအလွဲသုံးစားလုပ်ပြီးတော့စီးပွားရေးတောင်းကျမ်းတဲ့အကြောင်းကိုပြောပြီးတဲ့အခါမှာစီရေးဘက်ကိုလည်းကျွန်တော်ပြောပြပေးချင်ပါသေးတယ်။ကဲတော့ဒီကရဲဩဂုတ်လ19ရက်နေ့ကအကြံဖတ်စစ်ကောင်စီကနေစစ်တိုင်းမူ5ဦးကိုနေရအပြောင်းရွှေ့တွေပြုလုပ်ခဲ့ပါလေ။ဒီလိုအပြောင်းရွှေ့လုပ်တာဟာဒေါ်လာရေးအင်အားစုတွေနဲ့ရင်ဆိုင်တိုက်ခိုက်ရတဲ့စီရေးမှာအထိနာနေတဲ့အတွက်ကြောင့်အပြောင်းလဲလုပ်ပြီးစီရေးအရှိန်ညှင့်လာတာပဲဖြစ်ပါတယ်။အဲ့တော့မြန်မာနိုင်ငံရဲ့စစ်ပွဲတွေအစဉ်အဆက်ဟာလေပွင့်လင်းရာသီတွေတဲမှာပဲစစ်တိုက်ကြတာဖြစ်ပေမဲ့အခုຫນွေဦးတော်လန်ရေးမှာတော့တော်လန်ရေးအင်အားစုတွေဘက်ကလည်းအရှိန်ဟုန်ပြင်းပြင်းနဲ့မရက်မနာတိုက်ခိုက်နေသလိုစစ်ကောင်စီဘက်ကလည်းလူအပြောင်းလဲတွေစစ်အင်အားအလုံးအကျုံတွေအပေါင်းပြူပြီးရက်ဆက်မှုပေါင်းစုံနဲ့ထိုးစစ်ဆင်တိုက်ခိုက်နေတာပေါ့နော်အဲ့ဒီလိုစစ်ကောင်စီဘက်ကလူအပြောင်းလဲတွေလှုပ်ပြီးစစ်ရေးအရှိန်တွေမြင့်နေပေမဲ့လေတော်လည်းရေးအင်အားစုတွေပါဝင်တိုင်းရင်းသားလက်နက်ကင်အဖွဲ့အစည်းတွေနဲ့ရင်ဆိုင်ရတဲ့အခါမှာစစ်ကောင်စီဘက်ကအကြီးအကျယ်ရှုံ့နှိမ်နေတာတွေကလည်းကျွန်တော်တို့မြင်တွေ့နေရတာပေါ့သူတို့အဲ့လိုစစ်ရေးမှာရှုံ့နှိမ်နေလို့လဲစစ်တိုင်းမှုအပြောင်းလဲတွေလှုပ်လာတာပေါ့ဗျာဒါကရှင်းပါတယ်ဒါပေမဲ့သူတို့ဘက်ကတော့စစ်အင်အား5သိန်းရှိတယ်လို့ပြောနေကြပြီမဲ့အဲ့ဒီ5သိန်းကလည်းစရင်အင်းတွေတဲမှာဘတ်တော်မှယော့သွားတာကိုမတွေ့ရပါဘူး။နောက်ပြီးတော့စစ်ကောင်စီဘက်ကအင်အားကိုကြိမယ်ဆိုရင်လေသူတို့ရဲ့လက်ယုံတက်တွေနောက်ချံအင်အားတွေကိုထုတ်နှုတ်လိုက်ရင်တကယ်တမ်းတိုက်နိုင်တာကတသိန်းယော့ယော့သာရှိပါတယ်ဗျာ။အဲ့ဒီအင်အားနဲ့နိုင်ငံအနှံ့ကိုနော်စစ်မျက်နှာဖြန့်ကျက်ထားရတာပါ။ပြီးတော့အင်အားကြီးတော်လည်းအဖွဲတစ်ဖွဲကအငိမ့်စားတက်မှုတဦးရဲ့ပြောဆိုသုံးသက်ချက်တွေအရဆိုရင်စစ်ကောင်စီတပ်တွေဟာစစ်ရေးကွင်တစ်ခုကိုအရင်လိုထောင်နဲ့ချီမဆင်းနိုင်တော့ပဲယာကနန်းတတာနဲ့ဟိုရွာပြေးလိုက်ဒီရွာပြေးလိုက်နဲ့နော်ညီပြင်ကသွားလို့မရရင်ရဟတ်ရင်နဲ့ရွှေ့လိုက်နော်အင်အားကြီးတယောင်ယောင်အင်အားများနေတယောင်ယောင်ဖန်တီးနေတယ်လို့ဆိုထားပါလေဗျာအဲ့တော့ဒါတွေကိုကြည့်မယ်ဆိုရင်စစ်ကောင်စီဘက်ကအာနာသိမ့်ပြီးကတည်းကမနာတဲ့ရှေ့တန်းရောက်နေတာတွေကြောင့်သူရဲ့တပ်သားတွေဟာစစ်ပန်းနေကြတာကိုလည်းကျွန်တော်တို့တွေ့ရပါတယ်။ကဲတစ်ဖက်ကဒေါ်လာရေးအားစုတွေဘက်ကိုကြည့်ရင်တော့အဲ့လိုမဟုတ်ပဲ
လက်နက်သာမပြည့်စုံသေးတာအာနာရှင်ကိုတော်လံမယ်ဆိုတဲ့စိတ်နဲ့တက်တက်ကြွကြွတိုက်ပွဲဝင်နေကြပါလေဗျာတိုက်ချင်းလွန်းလို့ကိုနော်လက်နက်ရှိတဲ့သူကခဏနားခဲ့ရင်တော့ဘေးကလက်နက်မကင်ရသေးတဲ့သူကအဲ့ဒီလက်နက်ကိုယူပြီးထတိုက်နေတာတွေကိုလည်းကျွန်တော်တို့ကြားသိနေရပါတယ်ဆိုတော့အားလုံးကိုခြုံကြည့်ရရင်မဲအောင်မန်ဥဆောင်တဲ့အကြမ်းဖက်စစ်အုပ်စုဟာຫນွေອູ້ຕໍ່ລັນຍີ້ຫຼ້າຍຫມູ່ຜິວແລ້ບໍ່ສຸບີ້ເນາະສິດໄດ້ຫມູ່ຫນွေກູອປ້ອງແລ້ຫນွေລົກລີຈອງຍໍກົງຈອງຍໍສິດອິນອ້າອລົ່ນຈົນຫນွေຕ້ອງມີອະຍະຕາປິ່ມມັດຫນွေບາມະຊັ້ນມີກົງຍ້ານກົງອະຈັ້ງຜັດໄຕຂ້າຍຕັດພັດຄ້າຍຫນີບາດໍເດຍ້າດາບິເມດູກະຕາມີກົງຍ້ານກົງໄຕຂ້າຍຫນີດາຕູ້ອອກກະຕະຕາຫນွေກໍເທເດກອງກະເທပြေးတဲ့ကောင်ကပြေးเนาะတက်ပြင်လေးထွက်လို့ရတော့စီဒီယံဝင်တဲ့သူကဝင်တဲ့ဖယိုဖယဲတွေကိုဖြစ်ပြီးတက်ပြတ်နေတော့တာပေါ့ဗျာဟုတ်ကဲ့ဒါကတော့ရန်ကုန်ခစ်တရဲ့ This Week အစီအစဉ်ကနေကျွန်တော်မြန်မာနိုင်ငံအတွင်းမှာတပတ်အတွင်းဖြစ်ပွားခဲ့တဲ့ထူးခြားဖြစ်စဉ်တွေထူးခြားအကြောင်းအရာတွေကိုကျွန်တော်ရွေးချယ်ပြီးတော့ကောက်နှုတ်သုံးသပ်တင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ